အားလုံးမင်္ဂလာပါဒီနေ့မှာတော့အကူကနော်အပေါ်ကစာနဲ့အောက်ကဒီလိုမျိုးရင်ကန်လိုမျိုးဖြတ်ဆက်လေးနဲ့ပေါ့နော်အဲ့ဒီဥစားချုပ်တဲ့နေကိုသင်ပေးမှာဖြစ်တယ်နော်အားလုံးလည်းချက်လိုက်ကြည့်ပါဦးအခုဒီဥစားမှာဆိုလို့ရှိရင်အကူကထိုင်းစင်တီမီတာ basic pattern ကိုဆွဲပေးထားတယ်ပေါ့နော်အဲ့တော့အခုဒီမှာပခုံးတောက်ပါတယ်ပခုံးတောက်ကိုကိုထပ်မယ်နော်ခုံးတောက်ကိုထပ်လိုက်မယ်ထပ်ပြီးသွားပြီဆိုလို့ရှိရင်ကိုဒီဟိုမှာဇာတက်မှာဖြစ်တဲ့အတွက်ကြောင့်ကိုဒီမှာ level တောက်ထိုးထားရပေါ့နော် level နဲ့လုံးထိကိုဒီဘက်ကိုဘယ်လောက်ထွက်မှဆိုလို့ရှိရင် 1.5 နော် 1.5 cm ထွက်ပြီးတော့မှကိုဒီမှာတောက်တစ်ချောင်းထိုးလိုက်မယ်နော်ရင်ကျယ်မြင်းပေါ်မှာပေါ့ကိုဒီမှာရင်ကျယ်မြင်းပေါ်မှာလဲလို့မြင်းရဲ့ဒီဘက်ကို 1.5 ထွက်ပြီးတော့မှတောက်တစ်ချောင်းထိုးလိုက်မယ်နော်အခုဒီဥစ္စာကိုလည်းထပ်မယ်ပြီးလို့ရှိရင်အခုဂျိုင်းတောက်လည်းထိုးမယ်ဒီနိုးထိတ်ကနေပြီးတော့မှရင်ကျယ်မြင်းကိုလှမ်းပြီးတော့နော်မြင်းကြောင်ဆက်လိုက်မယ်အဲ့ပြီးရင်ရင်ကျယ်မြင်းကိုတန်းတန်းဆက်ဆွဲမယ်ဒီဘက်ကိုကိုလေး 1.5 ဒါမှမဟုတ်2 cm ကျက်လောက်ထိုးလို့ရတယ်နော်ပုံမှန်ဆို 1.5 ဒါမှမဟုတ်2လောက်ကျက်လောက်ထိုးလို့ရတယ်အဲ့လိုမျိုးကိုတောက်တစ်ချောင်းထိုးလိုက်မယ်နော်ထိုးလိုက်မယ်ထိုးပြီးသွားလို့ဆိုလို့ရှိရင်ကိုဒီမှာအဲ့ဒီတောက်တွေကိုကိုထပ်လိုက်တော့မယ်နော်လို့ရှိရင်ကိုဂျိုင်းတောက်လည်းထပ်မယ်နော်ဂျိုင်းတောက်ထပ်ပြီးသွားပြီဆိုလို့ရှိရင်ဂျိုင်းကကိုလွဲသွားလိမ့်မယ်နော်ကိုဂျိုင်းလေးကိုတစ်ချက်ပြန်ပြီးတော့ညှိပေးဒီလိုမျိုးလေးနော်အဲ့တော့လက်ပတ်တန်ဆိုလို့ရှိရင်ဒီဂျိုင်းတက်နေပဲပြန်ဆွဲမယ်နော်အဲ့တော့ဒီမှာရှိမှာအခုံးလေးကာကြီးခွေးလေးဝိုက်မယ်ကိုကျတော့ဝဲလို့ရတယ်ကိုဒီမှာဒီရင်ကျယ်မြင်းလောက်ကနေစဝိုက်နော်အဲ့ဆိုလို့ရှိရင်ဒီရင်ကျယ်မြင်းအောက်ကို2.53ပေါ့နော် customer ဝယ်ရင်ဝယ်ရဲတယ်လို့ချလို့ရပါတယ်အခုဒီမှာဒီလိုခုံလေးချလိုက်မယ်နော်အဲ့လိုမျိုးနော်ဒါတော့အခုပြန်ပြတယ်တကယ်လို့မဟုတ်ဘူး customer ကရင်ကန်လိုမျိုးဆိုလို့ရှိရင်အခုဒီလိုမျိုးပေါ့နော် white ကလေးဒီလိုမျိုးလာပြီးတော့မှပေါ့နော်ဒီဂျိုင်းမြင့်အောက်ကို1 cm ချလိုက်လို့ချပြီးဒီလိုမျိုးလေးအခုတွေလုံးမယ်ဆိုရင်ရတယ်အဆင်ပြေနော်ဒါတော့ဥပမာပြပြအခုဒီဘောကအမဲတိုင်းပဲပြတာဒီလိုရင်ကန်လိုမျိုးချုပ်မယ်ဆိုလို့ရှိရင်ရတယ်ပေါ့နော်ဒါမှမဟုတ်အခုတော့အပြက်ကလေးပဲပြမှာဆိုတော့ဒီရင်ကျယ်မြင့်ရဲ့အောက်ကိုခုံလေးပဲချထားတယ်ပြီးအပေါ်ကဒီတော့ဇာပါတက်မယ်နော်အဲ့တော့ level ဘောက်ကိုကြည့်မယ် level ဘောက်အခုဒီမှာဆိုလို့ရှိရင်ဒီပုံမှန် level ပေါ့နော်ဒီအမြင့်ရဲ့အောက်ကို1 cm ဒါမှမဟုတ်ရှင် 1.5 cm လောက်ပေါ့နော်ချပေးရမယ်ဒီအောက်နော်အောက်ကအဲ့လောက်ချမယ်လို့ရှိရင်ဒီပေါ်ကတော့အခု level မြင့်ကကျင်းသွားပြီနော်ကျင်းသွားပြီဆိုတော့တော်တော်လေးတော့ပြန်ဖောက်ပေးမယ်ခုကတော့နော်အဆင်ပြေအောင်လို့အခုဒီမှာဒီကနေပြီးတော့မှဒီဘက်ထဲကိုနော် level ဘက်ကိုကြည့်ကောင်းတယ်လို့နည်းနည်းကြက်ကြက်လေးတော့ဖောက်မှရမှာပေါ့နော်ဒါတော့ဘယ်လောက်ဖောက်မှလည်းမရှိဘူးဒါပေမဲ့ချင်းလေးတော့ခုနကအခုဒီမှာပုံရင်း level ရဲ့ဒီဘက်ကိုကက်ကက်လေးဖောက်လို့မရတော့ဘူး level တအားကျင်းသွားမှာဆိုလို့နော်အဲ့တော့အခုပတ်တန်ညှက်လိုက်ပြီဆိုလို့ရှိရင်ဒီအောင်ဖက်ဆက်လိုက်ပြီဆိုလို့ရှိရင်ဥပမာအခုဒီဘက်ကနေဒီဘက်ဆိုဥပမာဘယ်လောက်ရှိရမလဲဆိုလို့ရှိရင်8 9 10ပေါ့9 10လောက်ပေါ့နော်အဲ့လိုမျိုးကိုဖောက်လို့ရတယ်အဲ့လိုမျိုးပဲနော်အဲ့လိုမျိုးပြန်ဖောက်ပေးရမယ်လေမျိုးဘာလို့ဆိုအခုဒီမှာထပ်လိုက်တဲ့အတွက်ကြောင့်မို့လို့ဇာကျင်းသွားမှာဖြစ်တဲ့အတွက်ကြောင့်မို့နော်အောက်ကတော့အများကြီးမချဘူးပုံမှန်လေပင်ရဲ့အောက်ကို 1.5 ပေါ့နော် 1.5 လောက်ချလို့ရှိရင်ရပြီအဲ့ဒါဆိုလို့ရှိရင်ကိုဒီမှာနောက်ချမ်းပတ်တန်ပြောမယ်နောက်ချမ်းမှာကြလို့ရှိရင်ကိုဒီမှာကြောကျယ်မြင်းနေပြီးမှနော်ဒီလိုတန်းလေးပဲဆင်းနော်ဝါဝိုက်ကလေးပဲလာကြိုက်တယ်လို့လုပ်လို့ရတယ်နော်အဲ့လိုမျိုးပဲဆင်းမယ်ပြီးလို့ရှိရင်ကိုဒီမှာနောက်ကွက်ဖြတ်တဲ့ကြောင့်မို့လို့နောက်မှာကြောစားမယ်1 cm နော်1 cm ကြောစားမယ်အခုစစ်ဖက်တက်တဲ့ထုတ်သီးပဲတက်ကြိုက်တယ်လို့လုပ်လို့ရတယ်နော်အဲ့လိုမျိုးအဲ့တော့ဒီလိုအနီလေးတွေလည်းကိုတစ်ဆက်ပြောပြမယ်တကယ်လို့အဲ့လိုမျိုးပေါ့နော်အခုဒီရှိမှာဒီရင်ကျက်ထိမယူနဲ့အခုပြောထားတဲ့လိုမျိုးဒီလိုမျိုးရင်ကန်လိုမျိုးဒီလိုမျိုးယူမယ်နော်ယူလို့ရှိရင်အခုဇာဘယ်ထိပါမလို့ဆိုတော့ဇာဒီနားနေပြီးမှဒီအောက်ကနော်ဒီဂျိုင်းရဲ့အောက်က1 cm ဒီဇာဒီလိုမျိုးဖြတ်ပေးရမယ်ဒီအောက်ကဟာတက်နော်အဲ့လိုမျိုးဆိုရင်အခုနောက်ချမ်းမှာဘယ်လိုယူမလို့ဆိုရင်နောက်ချမ်းမှာလည်းဒီဥစ္စာဒီဂျိုင်းမြင့်ရဲ့အောက်ကို1 cm ဆင်းတယ်ပေါ့နော်ဆင်းပြီးတော့မှအခုဒီလိုမျိုးနောက်ကိုဒီလိုယူပေးရမယ်နော်အဲ့ကျတော့ရှင်တော့ဇာဒီတိုင်းဖြစ်မယ်နော်ဇာဒီလိုမျိုးဖြစ်နေမှာဒီ twin ထဲမှာနော်အဲ့တော့တကယ်လို့ပုံမှန်အမဲတိုင်းဆိုလို့ရှိရင်တော့အခုဒီထိယူမယ်နော်ဒီထိယူမယ်ဇာဒီပုံမှာပဲရှိမယ်ဒီတိုင်းပဲရှိနေမှာနော်အဲ့လိုမျိုးဒါဆိုလို့ရှိရင်ရပြီကိုကပတ်တန်ဖြတ်ပြလိုက်မယ်နော်
ပတ်တန်ဖြတ်ပြလိုက်မယ်တကယ်လို့အခုဒီအနီအတိုင်းပေါ့နော်အနီအတိုင်းပဲယူမယ်ဆိုလို့ရှိရင်ကိုတို့ကဘာလို့အောင်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ကိုကရင်ကန်နဲ့ဇာနဲ့ဆက်တဲ့ပုံစံမျိုးပေါ့နော်ဒီအောက်ကဟာဆိုလို့ရှိရင်ကိုဒီမှာဂျိုင်းရဲ့အောက်ကို1 cm လောက်ဒီလိုမျိုးယူမယ်ပေါ့နော်ပြီးလို့ရှိရင်တိုင်းလေးဖြတ်ပေးမယ်ပြီးရင်ကိုဒီမှာအရှိုက်တောက်ကလေးထိုးပေးမယ်ဘယ်လောက်ထိုးပေးမလဲဆိုလို့ရှိရင်ကိုရအခုဒီမှာเนาะဒီမြင်းရဲ့ပေါ့เนาะရင်မြင်းရဲ့အပေါ်ကို 0.5 အောက်ကို 0.5 ပေါ့เนาะအခု1 cm ပေါ့နော်ကိုပေါင်းလိုက်အဲ1 cm တိတိလေးတောက်ကလေးတစ်ချောင်းထိုးပေးမယ်အခုဒါဆိုလို့ရှိရင် customer ဝယ်လိုက်တဲ့အခါကျလို့ရှိရင်ရင်ညွန့်ကြားထဲမှာအခုအင်ကြီးလေးကဝင်ပြီးတော့ရင်ပုံလေးပို့လာတယ်ပေါ့เนาะအဲ့လိုမျိုးလေးလုပ်မယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်ဒီမှာနော်ဂျိုင်းထိမရဘူးဂျိုင်းရဲ့အောက်1 cm လောက်အခုဒီလောက်ပဲဖြတ်ပေးမယ်နော်အခုကဒါရင်ကန်လိုပုံမျိုးဆိုလို့ရှိရင်အောက်ပိုင်းကဒီလိုမျိုးဖြတ်မယ်နော်ဒီလိုဖြတ်မယ်ပြီးတော့ဇာကကြတော့ဒီဘောကဟာဒီမှာဒီလိုမျိုးလေးနော်ဂျိုင်းနားမှာပဲတိတိလေးပါလိမ့်မယ်ဟော1 cm လောက်တိတိလေးပါလိမ့်မယ်အဲ့လိုလေးတွဲရမှာနောက်လည်းရင်ဘောကတော့ဒီမှာ shape ခုံးတဲ့နဲ့ခုံးနေညှိပြီးတော့မှဖောက်လိုက်ပေါ့နော်ဒီပြထောက်လိုက်မယ်ကိုဒီမှာလေပင်အရင်ကြီးပြဲသွားမှာဆိုလို့ရှိရင်ဒီပုံမှာ1 cm လောက်1 cm နော်တောက်တစ်ချောင်းထိုးလိုက်မယ်ဒီမှာလေပင်ပေါက်တစ်ပြန်ဖောက်မယ်နော်အဲ့တော့ကိုဒီမှာဒါနောက်ချမ်းနော်ဒီမှာဆိုရှင်ရှေ့ချမ်းကိုဒီနှစ်ခုကိုဒီကနေကိုက်လိုက်လို့ရှိရင်ရပြီနော်ဒီမှာ F1 F2 ရဲ့နောက်ချမ်းရဲ့ကိုဒီမှာတောက်တွေချုပ်မယ်နော်အဲ့လိုမျိုးဒီတိုင်းဆိုလို့ရှိရင်လည်းရတယ်ခုနအခုပြထားတဲ့ပုံတိုင်းဆိုလို့ရှိရင်တော့ကိုလိုဖြတ်ရမလို့ဆိုလို့ရှိရင်ဒီကနေပြီးတော့မှအခုဒီကနေဒီကိုဖြတ်မယ်နော်ဟောတကယ်လို့နောက်ကဟာကြလို့ရှိရင်လည်းရင်ကျယ်မြတ်နေဖြတ်မယ်နော်ဖြတ်ပြီးတော့ဒီမှာလည်းအပေါ်ပိုင်းဒီဇာလေးနဲ့ဒီဇာလေးနဲ့ပဲအကိုကြီးယူပြီးတော့ချုပ်လဲရတယ်เนาะအခုပြထားတဲ့ပုံတိုင်းဆိုရင်ဒါကတော့အကွာရင်ကန်လိုမျိုးဒီအောက်ထိ white ပြီးချလိုက်မယ်ဆိုလို့ရှိရင်เนาะဒီတိုင်းဖြတ်ရမယ်ဆိုတာကိုပြပေးထားတာเนาะအားလုံးပြီးဆိုလို့ရှိရင်ဒီမှာဂျိုင်းကြီးပြန်နှက်မယ်ဂျိုင်းကြီးပြန်ညှိပြီးလို့ရှိရင်ဒီဥစ္စာကိုဒီဂျိုင်းငယ်ကိုလေးလက်ပတ်တန်ဆွဲပြီးတော့မှတက်လိုက်ရမယ်เนาะအဲ့ဆိုလို့ရှိရင်ရပါပြီဇာချုပ်တဲ့အခါမှာအခုဒီပေါ်မှာဇာကိုတစ်ထက်တည်းပဲချုပ်ပြီးတော့မှဒီမှာလုံးကုတ်ကုတ်မယ်ဆိုလို့ရှိရင်လည်းရတယ်เนาะဒါမှမဟုတ်လို့ရှိရင်ဇာကိုနှစ်ထပ်ချုပ်မယ်ဆိုလို့ရှိရင်လည်းဒါမျိုးကိုနှစ်ထပ်ကိုက်မယ်ကိုဒီဥစ္စာလေးနှစ်ထပ်ကိုက်ပြီးတော့မှဒီလေပင်သားလေးလုံးပြီးတော့မှနှစ်ခုပြန်ပြီးလှန်ချမယ်ပေါ့နော်လှန်ချပြီးတော့မှဒီလိုမျိုးဆက်မယ်အဲ့လိုမျိုးလုပ်ပေးရမယ်ပေါ့နော်အဲ့အားလုံးပဲလုပ်ကြည့်ပါအောင်တကယ်လို့အဆင်မပြေဘူးဟိုရာရှိလို့ရှိရင်ကိုတစ်ချက်ပြန်ပြီးတော့ comment မှာပြောပေးသွားခဲ့နော်အားလုံးပဲအဆင်ပြေကြပါစေ